ကဲအနေနဲ့ရကရွှေစကားငွေစကားမိတ်ဆွေအားလုံးနောက်ကျွန်တော်ရဲ့စာဖတ်ပရိသတ်တွေရောကာတွန်းပရိသတ်တွေရောကိုစိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်ဆွမ်းဆောင်တော်မူနိုင်ကြပါစေ။ကဉ္ဉံဝရိယ၃ချက်လုံးအာကောင်အောင်လဲဆွမ်းဆောင်တော်မူနိုင်ကြပါစေခင်ဗျ။အဲ့တော့ဒီနေ့ကျွန်တော်ခေါင်းထဲဝင်လာတဲ့အကြောင်းအရာတစ်ခုကအကြောင်းတိုက်ဆိုင်တဲ့အခါဒီမှာအဘာမင်းနေကကျွန်တော်တို့ကိုဆုံးမလေးရှိတဲ့စကားတစ်ခုရှိတယ်။တစ်ပင်လိုကျင်းကွာမင်းတို့တစ်ပင်တွေကိုကြည့်လိုက်။အဲ့ဒီတစ်ပင်တွေကိုစံနမူနာထားပြီးတော့မင်းဘဝတိုးတက်ရတိုးတက်ကြောင်းအောင်မြင်အောင်မြင်ကြောင်းကြီးပွားရကြီးပွားကြောင်းအတွက်အဲ့တစ်ပင်လိုကျင်းပါ။ဟာတစ်ပင်ကဘယ်လိုကျင်းရမလဲ။ဆိုတော့အဘာရှင်းပြတဲ့ဥစ္စာလေးကတော်တော်ကိုသဘောကျဖို့ကောင်းတယ်။စိတ်ဝင်စားဖို့ကောင်းတယ်။နီးနာယူဖို့ကောင်းတယ်ပေါ့နော်ဘဝအတွက်လည်းအချိုးထုမှတေးကြပါတယ်အထူးသဖြင့်လူငယ်များအခုကျွန်တော်မိတ်ဆွေတွေထဲမှာလူငယ်တွေရှိနေရင်လူငယ်တွေရောလူကြီးတွေမိဘဆရာသမားတွေရှိနေရင်လည်းပဲကိုယ်သားသမီးတွေတပည့်တပန်းတွေကိုဒီစကားလေးလက်ဆက်ကမ်းစေခြင်းပါတယ်ခင်ဗျနော်အဘဆိုလိုတဲ့တစ်ပင်လိုကျင့်ဆိုတာကဆိုကြပါသူကျွန်တော်တို့ကိုယ်အိမ်ရှိမှာအပင်ပေါလေးတစ်ပင်စိုက်တာအညောင်းထွက်ကစားအပင်လေးပေါ့ဗျာနှစ်လက်မှသုံးလက်မှလာအပင်လေးရှိရဆိုပါတော့အယောက်ကလေးကသုံးရက်လောက်နဲ့အဲ့တော့ကိုကနောက်နေ့ကျတော့အိယာထားတဲ့ကောင်မှကြီးလိုက်တယ်အပင်လေးများကြီးနေပြီလားဟွန်းဒီတိုင်းမသိမထူသေးဘူးဘယ်ရည်လေးလောင်းပေးပြုစုဆောင်ရှောက်ပြုစိုက်တာပေါ့နောက်နေ့ကျတော့ကြီးတယ်ဒီတိုင်းပဲဟွန်းနောက်တရက်ကြီးတယ်ဒီတိုင်းပဲနားရက်ကြပြီဒီတိုင်းပဲဆိုတော့နည်းနည်းတော့စိတ်ဓာတ်ကြခြင်းစရာလက်ပိုင်ချခြင်းတရားပြင်းခြင်းတရားခုမှသာဘီယူတိုက်ဆောင်ကြည့်နေရတာဒီအပင်ရကွာအလုပ်လည်းမလုပ်ဒီတိုင်းကဒီတိုင်းပဲတနေ့လာလဲဒီတိုင်းပဲဒီအရွယ်လေး၃ရက်လောက်လေးဆိုတော့အလုပ်မလုပ်ဘူးလို့ထင်နေရတယ်ဒီပင်ကသေနေတာလို့ထင်နေရတယ်ဒါမှကဲဆိုကြပါတော့ကိုကခကြီးနှစ်ပတ်သုံးပတ်လောက်ထွက်သွားတယ်ရက်၂၀အစိတ်လောက်ကြာမှပြန်လာတဲ့အခါမှာအပင်လုံးကြည့်လိုက်တော့အမဲကိုတော့ချောကအစအရွယ်လေး၃ရက်လောက်အခုနာရွက်လောက်ဖြစ်နေပြီအဖူလေးတစ်ဖူထွက်လို့ဩဟဲ့ကြီးတော့ကြီးလာတာဟဲ့ဆိုပြီးနောက်နေ့ကိုကအားတက်သွားပြီးရေလေးလောင်းနောက်နေ့မနေ့မိုးလင်းတော့ကြီးလိုက်တယ်ဒီတိုင်းပဲနောက်တရက်ကြီးတယ်ဒီတိုင်းပဲအဲ့တော့တစ်ပင်တွေကိုကြီးတဲ့အခါမှာအပင်နဲ့အပင်တွေဟာရုတ်တရက်ကြီးရင်တော့တတိနဲ့တနေ့အတူတူပါပဲကွာလို့ထင်ရတယ်မနေ့ကလည်းဒီတိုင်းပါပဲဒီနေ့လည်းဒီတိုင်းပါပဲဟုတ်တနေ့ကလည်းဒီတိုင်းပါပဲလို့ထင်ရတယ်သူစူးစမ်းနေတာသူလှုပ်ရှားနေတာသူအားထက်နေတာကိုမသိတာဘူးသို့တော့သူကငြိမ်နေတာမဟုတ်ဘူးနော်သူကသေနေတာမဟုတ်ဘူးနော်သူကအိတ်နေတာမဟုတ်ဘူးနော်နေ့စဉ်နဲ့အမျှသူအစာရေစာဆုပ်ဆရာရှိတာဆုပ်နေတယ်အလင်းအောင်ဟာနေရောင်ယူဆရာရှိတာယူနေတယ်သူစူးစမ်းဆရာရှိတာစူးစမ်းနေတယ်ဒါပေမဲ့အလွန်ဖြည်းဖြည်းအေးအေးဆေးဆေးလေးလုပ်နေတဲ့အတွက်သူအလုပ်လုပ်နေမှအောင်မသိဘူးသူကြီးထွားနေမှအောင်မသိဘူးအဲ့တော့ဒီနေ့ကြည့်လဲဒီတိုင်းနောက်နေ့ကြည့်လဲဒီတိုင်းနောက်တစ်ရက်ကြည့်လဲဒီတိုင်း၅ရက်ကြည့်လဲဒီတိုင်း၁၀ရက်ကြည့်လဲဒီတိုင်းဆိုတဲ့အပင်ဆိုတဲ့အပင်ဆိုရပါသူကိုက6လောက်ခကြီးထွက်သွားပြီမှပြန်ကြည့်လိုက်ဟာတထွားလောက်ကနေပြီးတော့နှစ်ပေလောက်ဖြစ်နေမှာဟာအပင်လေးတော်တော်ကြီးနေပြီဆိုဖြစ်သွားမှာနောက်6လောက်ကြာတဲ့အခါကျတော့ဟာအပင်ကဝေစားပြီးအမဲအဖူးတွေဖူးလို့ကွန့်တော့မယ်တော့ဆိုတော့ဖြစ်သွားမှာဟာတနေ့လောက်ဆိုလို့ရှိရင်တော့အပင်ကြီးကဝေစားနေမှာအဲ့တော့တနေ့ချင်းကြည့်ရင်တော့အဲ့ဒီအပင်စူးစမ်းမှုအားထုတ်မှုရှင်းတာမှုမသိတာနိုင်ပါဘူးသို့တော့တက်လာကြတဲ့အခါ3လကြတဲ့ခါ6လကြတဲ့ခါတနည်းကြတဲ့ခါမှာတော့တိတာပါအဲ့တော့ဆိုလိုချင်တာကကျွန်တော်တို့လူတွေကလေကိုဖြစ်ချင်ရကျင်တဲ့ကိစ္စတွေကိုကောက်ရုံးမီလို့ပဲဝုန်းငနဲ့ချက်ချင်းဖြစ်ချင်တာဘလုံးဝန္ဒနာပါတဲ့ခလေးကဟာကဘာကျော်ဘလုံးသမားကြီးကျွမ်းကျင်တော်ကြည့်ပြီးတော့ဟာလေးကျင်တာတပတ်အသက်အသက်ဟေးတပတ်လောက်ရှိတယ်မလို့တော့ပကြီးဝါဒနာပါတယ်စာပေဝါဒနာပါတယ်အမှုပညာဝါဒနာပါတယ်ဟာအင်္ဂလိပ်စာစပီကင်ကျွမ်းကျင်တဲ့ကွန်ပျူတာကျွမ်းကျင်တဲ့အစားတဲ့ဖြင့်ပေါ့ဟာငါရဲ့တပတ်ကတော့အသေးအံလောက်ကြတာချက်ချင်းကြီးသူကဝုံငနေကြီးသွားမယ်လို့စိတ်မှာထင်တာမျှော်လင့်တာ ਉਹ နှင်းစီပင်လေးသုံးလေးလက်မလောက်အပင်လေးဆိုင်ပြီးတော့တပတ်လောက်ရေလောင်းလိုက်ရင်အပင်ကြီးကဝေစားပြီးအပွင့်နေအများကြီးပွင့်တယ်အဲ့လိုဖြစ်စင်နေတာ ਉਹ ဘယ်ဖြစ်မလဲအဲ့တော့တပတ်ဆယ်ရက်လောက်ကြိုးစားပြီးတော့အရာမထင်ပါဘူးကွာဆိုတဲ့အခါမှာမလုပ်တော့အဲ့တော့ဘာနဲ့တူလဲဆိုတော့မိတ်ဆွေတို့ကျွန်တော်တို့ရဲ့ဘဝတွေမှာအပင်နေကိုဘောရကြီးဘွားကြီးဘွားကြီးဘွားရကြီးဘွားကြောင့်အောင်မြင်အောင်မြင်ကြောင့်တိုးရတိုးတဲ့ကြောင့်ရွှေပင်ငွေပင်တွေကိုစိုက်ပေါင်းများပြီအပင်လေးစိုက်လိုက်ငားရတပတ်လောက်အာအသေးအတန်စိုက်
ပြီးမထူပါဘူးပါဆိုပြစ်ထားလိုက်ပြန်နောက်အမေလေးဆိုင်လိုက်ငါရဲ့တပတ်လောက်အသေးအသံမလီနေချင်းညချင်းကြီးကျင်တာကြီးဒီလောင်းအော်နေအောင်ညောင်းကြီးဒီလောင်းအော်မျိုးသားတွေဆိုထွက်တဲ့မြေတော်တွေမြောက်ပြီးတော့ထားလိုက်ပြန်ရောမသိတာပါဘူးကွာအဲ့တော့ကျွန်တော်ဘဝတွေမှာအလဟသဆုံးရှုံးနေနာခဲ့ရတဲ့ကိုစိုက်တိုးခဲ့တဲ့ရွှေပင်ငွေပင်တွေများလာပြီနှစ်မျိုးကိုကောက်ပါလေအဲ့တော့အပင်တပင်ပင်ကိုကြာနာနာဆိုက်ရအောင်အဓိကဒီနေ့စကားလက်ဆောင်ရဲ့ဆိုလိုခြင်းကတော့ဇွဲဇွဲအားထုတ်ခြင်းတို့အင်အားဆိုင်ခြင်းဆိုတာကောင်းတယ်သို့တော့ရေရှင်မကြဇွဲရစကားပြောတယ်တနေ့ကိုနာယီနဲ့ဆိုင်လောက်သေမတက်မသေုံနဲ့မလုတ်ပြလိုက်တဲ့လူနဲ့တနေ့ကိုတနာယီရက်နဲ့ဆက်လုံးမဲ့လူခိုလူကရေရှင်မခံပို့ပြီးတော့အမာခံဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီတစ်ပင်ကိုအထုယူပြီးတော့ကိုယ့်ဘဝရည်မှန်းချက်ရည်ရွယ်ချက်အောင်မြင်ခြင်းတွေဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲတနေ့ချင်းစူးစမ်းတနေ့သာတနေ့မနေ့ရက်နဲ့ဒီနေ့တော့ဒူးမှာမဟုတ်ဘူးဘေးရကြည့်ရင်တော့ခုနအပင်လုံးဆွဲတော့ဒီကောင်အိတ်နေလားငိုက်နေလားကွာအလုပ်လည်းမလုပ်ပါဘူးကွာစူးလည်းမစူးစမ်းပါဘူးကွာဖြစ်နေမယ်ဒါပေမဲ့ကိုယ့်ကိုယ်ကျွန်တော်တို့ယုံနဲ့လိမ့်နဲ့အပြေးပြန်တယ်လို့ပေါ့လိမ့်တွေ့ရွေလေးသွားတနေ့ချင်းသွားထောက်ချင်းလေးသွားမသွားတာမဟုတ်ဘူးသွားတယ်ရေရှည်မှသူအသာသေးရသွားလိမ့်မယ်ဆိုတော့ဘဝမှာကိုဖြစ်ချင်းလိုချင်ရခြင်းတဲ့ကိစ္စတွေကိုလည်းပဲအပင်တွေကိုနမူနာယူပြီးတော့ကျွန်တော်တို့အပင်လိုကျင့်ရအောင်အပင်လိုစူးစမ်းရအောင်ဒီနေ့လုပ်မယ်ဘွားကနေတော့ရုပ်ပြဘယ်ဖြစ်မလဲဗျာနောက်ပညာတစ်ခုတင်တာပဲဖြစ်ဖြစ်ဒီဆုံးတရားလေ့ကျင့်တာပဲဖြစ်ဖြစ်လောကီဖြစ်ဖြစ်လောကုတ္တရာဖြစ်ဖြစ်နောက်တနေ့လုပ်တယ်ဘယ်သိတာမလဲဟာလားအဋ္ဌံလုပ်တယ်တနေ့ရုပ်တနာကြီးလုပ်တယ်နိုင်ဘွက်လုပ်တယ်နှစ်ရက်မသိတာပါဘူးကွာငါးရက်မသိပါဘူးကွာမသိတာပါဘူးကွာဆယ်ရက်မသိတာပါဘူးကွာဆိုပြီးရပ်ပလိုက်တာတွေများတယ်အေးတကယ်ရတော့အဲ့ဒါကိစ္စတော်တော်များများဟာ6လလောက်ဆိုရင်တော်တော်လေးတိတိတသာဖြစ်ပါတယ်6လလောက်ဒီကတော့နေတိုင်းပေါ့နော်နေစဉ်နဲ့မပြတ်နေစဉ်လောက်နေရမယ်လောက်ရရှိတာလေးတနေ့တနာကြီးပဲလောက်လောက်လောက်နေရမယ်6လလောက်ဆိုရင်တော်တော်တိတာပါတယ်တနေ့ဆိုတော်တော်တိတာတယ်3ခေတ်လောက်ဆိုလို့ရှိရင်တော့တော်တော်လေးကိုငေါငေါဆန့်ဆန့်ကြွားကြွားဝင်ဖြစ်ပါပြီအဲ့တော့ကျွန်တော်တို့ဇွဲအရင်တည်းပါဖြစ်ချင်လို့ခြင်းတဲ့ကိစ္စတွေကိုတစ်ခုခုအပိုင်တတ်မှတ်ပြီးတော့အဲ့ဒီအပင်လေးကိုရှင်းအောင်ဆက်ရအောင်ကျွန်တော်ဘဝရဲ့ရွှေပင်ငွေပင်တွေကိုတနေ့ချင်းအဲ့ဒါရှေ့အပင်လေးတွေကိုနမူနာယူပြီးတော့စိုက်သွားကြအောင်ပါဇွဲလျှော့ပလိုက်ကြလို့နော်ကျွန်တော်ရက်ပလိုက်ကြလို့နှမ်းမြောက်ဖို့ကောင်းတယ်တကယ်သာဇက်တိုက်လေးသာစိုက်လေမတ်တက်လေးနဲ့ဇွဲလေးနဲ့စူးစက်တိုက်စိုက်ခဲ့မယ်ဆိုရင်ကျွန်တော်တို့ကမှပေါက်နေတဲ့အပင်တွေအများကြီးပဲတချို့အပင်က6လောက်ဆိုရင်တော့ပြီးပင်ဖြစ်တယ်တချို့အပင်တစ်နှစ်လောက်ဆိုရင်လည်းအားထက်လိုက်ရင်တစ်နှစ်လောက်လုတ်တဲ့အလုတ်တခုတော်တော်လေးအရာအရာရောက်ပါတယ်ခကြီးပေါက်ပါတယ်နော်အဲ့တော့တပတ်လောက်လှုပ်လိုက်ဆယ်လောက်လှုပ်လိုက်တလားလောက်လှုပ်လိုက်ရထားလိုက်ဆိုရင်များတဲ့အခါမှာအသက်တွေသာကြီးလာတဲ့ဘဝမှာဒီတိုင်းရဒီတိုင်းပဲဆိုရင်များနေကြတယ်။နှစ်မျိုးကိုကောက်ပါတယ်။အဲ့တော့ကိုဖြစ်ချင်တဲ့အပင်တပင်မင်းကိုပိုင်မနေနိုင်အနည်းဆုံးတစ်နှစ်လောက်တော့ဂယူဆိုင်ပြုတ်ထားပြုတ်စုစောင့်ရှောက်အောင်ပါ။တစ်နှစ်လောက်ဆိုရင်တော့ခကြီးပေါက်ပါတယ်နော်။ကဲအဲ့ဒါကျွန်တော်ရဲ့ဒီနေ့စကားလက်ဆောင်လေးပါ။ဒီထဲမှာလူကြီးမိဘများဆရာသမားများပါလို့ရှိရင်လည်းပဲကိုသားတွေတမီးတွေတပည့်တွေကိုအဲ့ဒါလေးလက်ဆင့်ကမ်းပါ။အပင်လေးလို့ကြိုးစားနေ့တိုင်းကြိုးစားသူကြည့်တော့မလုပ်ပလိုက်နဲ့ကောက်ရုံးမီလို့မလုပ်လိုက်နဲ့နော်ကဲဘဝမှာရွှေပင်ငွေပင်တွေပေါက်နေကြပါလိမ့်ခင်ဗျာ